အဲ့တော့မြန်မာနိုင်ငံအလုံးစုံပြည်သူတွေစီရေးလှုပ်ရှားဖို့ကြတော့မင်းကိုယ်နိုင်ငံလုပ်နေတာနော်ဒါဒီခင်ဗျားတို့သိဖို့လိုတယ်ကျွန်တော်တို့ကသိနော်အဲ့တော့ KNY scan မှာသူ့ဟာသူနော် KNY နိုင်ပေါက်ကွဲလို့သေတာကိုတက်ကလုတ်တလူလူမီဒီယာအားကိုးနဲ့သတင်းအမှားတွေလွှင့်ကြတယ်နော်ဒီလိုသတင်းအမှားတွေကိုအခြေခံပြီးတော့ UNICEF ဆိုရင်ကြောင်ထပြောတယ်နော်ဟလာ PDM ကအကြမ်းဖက်တွေ KIA တွေတတ်လို့သိသွားကြတယ်ကလေးတွေအတွက်ဆိုရင်စိတ်မရှိဘူးလားလို့နော်မေးရမှာပဲနော်အဲ့တော့ PDM ကအကြမ်းဖက်နဲ့နော် KIA တတ်လို့သိသွားတယ်အပြစ်မဲ့ကလေးတွေရဲ့ပုံတွေကိုပြန်တင်ပေးထားတာတွေလည်းရှိတယ်အဲ့တော့ဒီကောင်းနေနောက်တစ်ခုကရဟန်းတန်ငါတွေကိုတတ်တဲ့အချိန်မှာပြည်သူတွေရောကလေးတွေတွေရောတတ်တဲ့ဟာတွေကိုကြတော့စိုးရိမ်ပါတယ်လို့ဒီ UNICEF ဆိုတဲ့ကောင်ကဘာလို့လုပ်ပြန်တာလဲဟမ်ဒါကြီးကလည်းကျွန်တော်တို့လူတွေရဲ့နော်စဉ်းစားမယ်ကျွန်တော်တို့ပြောရမယ်အလုပ်တွေပဲအဲ့ဒါမျိုးပေါ့အဲ့တော့ရဟန်းတန်ငါတွေဟာလာပြည်သူတွေအသက်ခံတော့ကြတော့ဟာလာရဲစစ်တပ်တော့ကြတော့ဒါ UNICEF ဆိုတဲ့ကောင်ကဘာလို့လုပ်ပြန်နေကြဟမ်အခုသူ့ဟာသူရန်တိုက်ပေါက်ကွဲလို့သေတာလीဟမ်ကမ္ဘာလို့ထားလဲမဟုတ်ဘူးနော်ဟိုတော်တော်တော့ဟိုတော်တော်တရားကြဖို့ကောင်းတဲ့လူတွေတော့ငါတို့ကလူပွေကိုဥပပေးတယ်ငါတို့ကလားလူသားချင်းစာနာထောက်ထားတယ်ဆေးရရင်မကောင်းတော့ဘူးကောင်နေလဲဆေးလည်းမဆဲချင်ပါဘူးနော်၎င်းကောင်နေလူသားစိတ်မရှိတဲ့ကောင်နေနော်မြန်မာနိုင်ငံအလုံးလုံးပြည်သုံးရေးလောက်ပဲကောင်နေရဲ့ဥတော်ထဲမှာရှိနေတာဟုတ်လားကျွန်တော်တို့နော်ကျွန်တော်တို့မြန်မာနိုင်ငံအလုံးစုံပြည်သူရေးကို NUG CR page အပါအဝင် KIA နော် KNU ဒီနဲ့ပေါင်းပြီးတော့မှနော်နောက်လာကအုပ်စုတွေဖြစ်တဲ့ OIC တို့ကနော်အလုပ်နေကြတယ်ဟုတ်ပြီလားဒီကြားထဲမှာမှာဟာဂျော်ဆူရောဘူးလူမျိုးအဲ့ဒီကောင်ကပင်နိုင်ဖြစ်နေတယ်နော်ဒါက NUG CR page ကြီးစာဝတ်တော့နော်အတွက်ကိုမောပင်နိုင်ဖြစ်နေတယ်ကျော်စုရောအဲ့တော့မြန်မာနိုင်ငံအလုံးစုံပြည်သူတွေစီရေးလှုပ်ရှားဖို့ကြတော့မင်းကိုယ်နိုင်ငံလုပ်နေတာနော်ဒါဒီခင်ဗျားတို့သိဖို့လိုတယ်ကျွန်တော်တို့ကသိနော်ကျွန်တော်တို့ကတောက်ထားချပြလို့မရလို့တရင်ပြည့်တယ်လို့ပြောပြပါတယ်လို့ကျွန်တော်တို့ကပြောလို့မရကျွန်တော်တို့ကအာကျွန်တော်တို့ကအဲ့တရင်ပြည့်ကိုဖုံးကွယ်ထားတာနော်သူတို့ရဲ့အစည်းအဝေးနော်အမေရိကန်နိုင်ငံကတက်ပါတယ်ဒီတိုင်းကျွန်တော်လည်းမဲ့တိုင်းအဖွဲ့အစည်းတွေကကိုစားပြုပြီးတော့ဒီလိုတက်တဲ့အစားကျွန်တော်တို့ရတယ်နော်အဲ့တော့ခင်ဗျားတို့ကျွန်တော်တို့သတင်းသမားတွေကျွန်တော်တို့ကနော်ဒီရသမားတွေခက်ညံ့ညံ့တော့မအောင်မင်းနဲ့နော်ညံ့တဲ့ဆက်ကတော့မပါဘူးနော်ဒီနိုင်ငံအကျိုးကိုလိုလားတယ်ကျွန်တော်ညမပြည်သူလူလူကိုချစ်တယ်နော်ရူပါတဲ့ပြည်သူတွေကိုကျွန်တော်အကာအကွယ်ပေးတယ်အဲ့ချိန်လုံးဝမဆိုဘယ်ရှိချိန်ရောဟုတ်ပါဘူးဘာလို့ရက်တည်နေလဲပြည်သူတွေရှိကကျွန်တော်မမမရက်တည်နေလို့ကျွန်တော်ယခုလိုပြည်သူကြားမှာရက်တည်နိုင်တာနော်သဘောပေါက်ကြဘာလို့ဘာလို့လဲကျွန်တော်တို့ကအကုန်လေးလာနော်အခုအေအန်ငါးကိုကျွန်တော်အင်တာဗျူးထားတာပဲနော်အဲ့ဒါလေးကြည့်ကြအောင်ဟုတ်ကဲ့အခုနော်ဒီနေ့ကျွန်တော်ပြောရအောင်မယ်ကျွန်တော်တို့ကငញ្ញမ်းရေးကိုလိုချင်တာငញ្ញမ်းရေးကိုလိုချင်တာဖြစ်လို့ငញ្ញမ်းရေးအတွက်နော်နိုင်ငံအတွက်ဒါပြောတဲ့ဘုံသမားတွေကိုအားပေးရမှာဖြစ်မဲ့စကလုံးတွေနော်မပြောပါနဲ့ကျွန်တော်အစိုးရကပြောဘူးပါတယ်နော်ပူပတ်ရယ်ပူကတ်ရယ်ဆိုတာရှိတယ်ငါကိုလူလူလူနဲ့ဝင်လာမယ်ဝင်လာပြီးတဲ့အခါကျတော့နော်ပူတက်လုပ်မယ်နော်စိတ်နှောက်ချက်တွေပြေးမယ်ဟလာတယောက်နဲ့တယောက်သဘောထားကွဲလွဲအောင်လုပ်မယ်ဒီလိုအနေထားမျိုးတွေရှိတယ်ကျွန်တော်ပြောခဲ့ပြီလားပဲเนาะဟုတ်ပြီလားအဲ့တော့ကိုရီးယားပြောတဲ့အဲ့ဒီလိုလူမျိုးတွေရှိတယ်ဘလို့အဲ့ဒီလိုလူမျိုးတွေတော့အပါခံနေတာမျိုးเนาะအပါမခံပါနဲ့ဟုတ်ပြီလားနာကျွန်တော်တို့ကပူကတ်တာကကျွန်တော်တို့ကစိုးစိုးတယ်ပူတက်မဲ့လူမျိုးကိုလည်းကျွန်တော်တို့ကစိုးစိုးကျွန်တော်တို့အကြောင်းကိုလေးလာကြတယ်ကျွန်တော်တို့ပြောတာတွေကိုသိကြတယ်ကျွန်တော်တို့ရှိရာဘူးဒုရတွေလိုချင်တယ်ဆိုအသာနားထောင်နေလဲဘာကိုမှမဝင်မရေးပြပါနဲ့နော်အသာကြည့်နေလဲကျွန်တော်ကအခုကကိုရောဘိုးကြီးလိုက်ဖြစ်နေလို့ကျွန်တော်
กูตนเอาไอ้หลุไล่ไปแล้วล่ะนอกเสร็จลาไปแล้วก็บล็อกไล่อ่ะตนก็ชี้แจงเลยนะกูต้องมีไล่ขึ้นนี่ลูกตนบ่ามาไม่ปิ้วบ่ามาไม่ลุลูกเนาะตนรู้ပြောราวกูตีกินเลยตนรู้ลุกราวกูตีกินเลยสู้ยังอตาลิเหงิมีจริงเลยโคจีนี่แหละจี้ลงได้ครับเนาะอุบาดิมาจี้อ๋อครับเราจี้ตาโหเนาะโหไม่ตีออกจี้เลยนี่เนาะจนเราปะมั้ยဒီမှာကျွန်တော်ပြမယ်ပေါ်ပွဲတွေအဲ့ဒီလိုပါတယ်အဲဒါဆိုရင်ကျွန်တော်တို့လိုက်ကြည့်နေလို့နော်ဒီလိုလေးကြည့်နေလဲပြီးတော့ဟုတ်လားနောက်ထပ်လာပြီးတော့ခေါ်လိုက်ဒီလိုကြည့်ကြည့်နေဒီလိုကြည့်နေလိုက်ရင်ဒီလိုကြည့်နေလိုက်ခင်ဗျဘယ်သူဝင်ကြည့်ရဆိုတော့ကျွန်တော်တို့မသိဘူးဒီလိုလေးကြည့်နေလဲအตาလေးကြည့်နေလဲဒီလိုထောက်ကြည့်လိုက်ရင်တော့နော်ဒီလိုထောက်ကြည့်လိုက်ရင်တော့ဘယ်ကြည့်ရဆိုတော့တမုန်းနေကျွန်တော်တို့တော့ဘာလို့လုပ်တယ်ကျွန်တော်တို့ကတကယ်ကိုဒီနိုင်ငံအတွက်ဆုတ်ကြည့်ရတယ်ပြောနေတာပြောနေမလားနော်နားထောင်ပါဘယ်လိုပါလို့ပါလဲသူရဲ့အသည့်နောက်ထိခလာကိုရည်နေနိုင်တယ်ဒါမျိုးတွေကိုနားထောင်ဖို့လိုပါတယ်အားလုံးတွေကျွန်တော်တို့ကနော်အမုန်းဟိုတချို့လူတွေရဲ့ဟိုခံရတာအများရဲ့အမုန်းတော့ဘုရားလုံးတဲ့လူတွေမြန်မာနိုင်ငံပေါ်မှာထုတ်ပြစီလုံးတဲ့လူတွေပေါ့တော့ကျွန်တော်တို့ပြောနေတာကကိုယ်တိုင်ကအချင်းချင်းပြုံးညီရုပ်ဖို့နော်တွဲညီညီနဲ့ဒီနေရာလမ်းကိုရှောက်ကြဖို့သူပြောခဲ့တာကျွန်တော်တို့ပြောနေတာနော်ကျွန်တော်တို့တိုက်ခိုက်နေတာ NGC ရ PH နဲ့ KIA KN ဒါကဗီဒီယိုလူငယ်ဒီလိုကျွန်တော်တို့မတိုက်ခိုက်ဘူးကျွန်တော်တို့ပြောပြနေတယ်သူတို့သိအောင်သူတို့အမြင်မှန်ရအောင်သူတို့အလင်းဝင်ရအောင်ကျွန်တော်တို့ဖိတ်ခေါ်နေတယ်ကျွန်တော်တို့လုပ်နေတယ်အဲ့လိုပဲကျွန်တော်တို့ကလုပ်ကြတယ်အဲ့လိုလုပ်ကြတဲ့အပိုင်းနော်အားပေးခြင်းနေပါမနောက်ချက်ပါအခုညင်းနေပါမနောက်ချက်ပါပေါင်းတော်လမ်းကိုကျွန်တော်တို့ဟလာတွန်းတင်ပေးနေတယ်ကျန်ရင်လမ်းမို့မရောက်ရောက်အောင်ကျွန်တော်တို့တွန်းတင်ပေးတယ်အဲ့တော့ညီကိုမောင်နှမတွေလည်းကျွန်တော်ကအများကြီးဖိတ်ခေါ်တယ်လူငယ်မောင်မယ်တွေလည်းကျွန်တော်တို့ကအများကြီးဖိတ်ခေါ်တယ်နော်ဟိုအခုမဲ့ညီလေးဟိုဟာကွာဟိုကိုစော်ဘုံမရှိသေးလို့နော်ကိုစော်ဘုံဟိုဘက်ခဏလွားလို့ဟုတ်ပြီလားနော်ဒီလိုဟလာဟိုကောင်မျိုးတွေဆိုရင်ကိုကလက်မခံဘူးနော်ဒီတွေ့ပြောနေတာတခုမှမပါဘူးနော်ဒါကြောင့်အခုနေဘူးကိုတော့မင်းရောအဲ့လိုအဆင်ရှိအဲအောင်မင်းအဲ့လိုအဆင်ရှိတာလို့ဘာသူများလိုက်ဖြစ်နေလို့နော်ငါမဆဲခြင်းဘူးသိလားသူများလိုက်ဖြစ်နေလို့ခွေးသားမှန်ပြီးဖြတ်သွားပြီနော်မှန်ပြီးဖြတ်သွားပြီအမလေးလိုက်ရလဲပြောခြင်းနဲ့လိုက်ရလဲပြောဟင်ကြောင့်တမင်းအောင်မျက်နှာပြပြီးပြောရဲလားဟမ်တမင်းအောင်မင်းတက်ပြီးရလို့ပြောမလားဟမ်ကောင်းအောင်တက်ပြောမလားရအောင်တမင်းအောင်ကိုသောမေးအဲ့တမင်းအောင်ချက်ပြောစမ်းလားအဲ့မျက်နှာပြပြီးပြောမယ်ဆိုရင်အဲ့ဒါကြောင့်ဘလို့လိုက်တော့လဲဘူးလားအဲ့လိုတော့ကျွန်တော်တခြားလုံးလုံးအကုန်လုံးဘာလို့လိုက်လို့ကိုကြီးဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့တန်းကြီးအောင်ပြီးတန်းကြီးအောင်ဆက်ခိုင်းရတယ်ခင်ဗျ။ဟောကျွန်တော်လည်းဖုန်းပြောပြီးဖုန်းပြောပြီးအဲ့မှာဟိုကပါတယ်ဟိုကသူ့ရဲ့ဇလုံးသူ့ရဲ့ဟိုလာဇာနီဇလုံးနီလာလားမသိဘူးသိလား။အဲသူ့ဇလုံးနီလာလားမသိတော့6 5ရတော့သူအဲ့တော့မှလေးပြောတယ်။ဟိုဟာလေဟိုဟာဟိုဟာကိုကိုလည်းအကောင်လေးကိုပြန်ပြပေးလိုက်ပါကိုသေးဘယ်လိုဘယ်လိုလုပ်ပေးရအောင်အဲသူတို့ကပုံပြဖို့ပါလေအကိုကြီးဟွာကဖုံးဆက်လိုက်မယ်လေဖုံးဆက်ရင်သူအဲ့မှာတောင်းဆိုလို့ရတယ်လေဟုတ်ကဲ့ခွေးမင်္ဂလာပါဟုတ်အဲမင်္ဂလာပါကိုသောဘဟိုဘက်မှာသွားလုပ်နေလိုက်ရတယ်ကျွန်တော်အက်ခံထားပေးမယ်ဟုတ်မင်္ဂလာပါနော်အက်ခံထားပေးမယ်ငါကျွန်တော်အောင်မျိုးဖြစ်ခဲ့ပါဘူးဟုတ်ဟုတ်ပါပြီကောင်မျိုးမင်းနဲ့ကျွန်တော်လည်းအဲ့ခံထားရမှာဟိုမှာဒီကမဲ့လူတွေနဲ့လှုပ်ရှုပ်နေတယ်လူဝမအုပ်စုနဲ့လှုပ်ရှုပ်နေတယ်အုပ်လိုက်ကိုလင်းဝမလင်းဝမအားကြီးနေခမဆလာကြပါစနေတဲ့ဆဲဝါရ
ဆက်သွယ်လို့ဟောစောနာတယောက်နဲ့ဆက်သွားတာဘယ်သူလဲဟမ်မောင်ဆောနာတော့လိုက်ဟောခုနကတက်မင်းအောင်တက်မင်းအောင်ဆောနာလိုက်ပေါ်မှာတက်ဆဲသွားတယ်အိုက်ကွန်လိုက်တိုင်းမှာလိုက်ဩခုနကလာဟိုပါလေးဒီရနာကကိုတွားပြီးတော့ဟိုမှာတိတိကျကျတွားလုံးလို့ဆဲရဘူးဘာလို့ဆိုတော့ပြည်သူကနာကောင်ဟာဟောမျိုးမဲကောင်းလေးကငယ်ကြီးရဲ့ဟိုလူငယ်ဆိုတော့သူကလည်းတောင်းပန်သွားပါတယ်ပြန်ပြီးတော့ကန်တောင်းပန်သွားပါတယ်အလေးရတကယ်တမ်းလဲဟိုအညာကြီးလမ်းမဟုတ်ဘူးအလုံးလုံးပြီးနေတယ်ကလေးဟိုမသိတဲ့လူကကြတော့ပြန်ပြီးတော့ဟိုသွားပြောတဲ့ခါကျကျွန်တော်လူမျိုးလို့ပြောတော့เนาะကျွန်တော်ပြင်းနေတယ်ဟိုငှက်ချက်လေးကျွန်တော်လည်းနော်မယုံလို့မဟုတ်ဘူးကြကျွန်တော်ပြောပြမယ်ကိုတို့နော်အကိုတို့အဲ့လိုပြည်သူတရားကိုပြန်ဆဲတယ်နော်မန်းတဲ့လူကြီးဆဲတယ်ဆိုတော့ပြည်သူလူကိုဆဲရဘူးဘာလို့ဆိုတော့ကျွန်တော်ပြောချင်တဲ့အချက်လေးကဟိုဝေဘန်လို့ရတယ်အကိုတို့ဘယ်လိုအကိုတို့တော်တယ်မှာကိုတို့ဘယ်သူမှတော်တယ်ဟုတ်နော်ပြည်သူကလွတ်တာမဟုတ်ကိုတို့ဘန်ကိုတို့တော်တယ်ဝင်သွားတော့ကအကိုတို့တူတရားကိုကောင်းစားရေးနဲ့တူတရားထောက်ခံလို့ဝင်သွားတာအကိုတို့ကဒီလိုမျိုးတရားနဂါဘက်ကလာပြီးတော့ဟိုကျွန်တော်ဘယ်လိုပြင်လဲကျွန်တော်ဘယ်လိုပြင်လဲဘယ်ကောင်းလဲမသိဘူးဘယ်ကောင်းလဲမသိကျွန်တော်လည်းအလုပ်ချုပ်နေလို့ကျွန်တော်တို့ကကျိုးလို့လိုက်ပါလေအဲ့လိုလူတွေကျွန်တော်ပြောရအောင်လိုက်ပါအဲ့လိုလူတွေပြောတာအကျိုးမရှိဘူးဘာလို့လဲဆိုတော့နားထောင်နေတဲ့လူတွေကကြတော့အကျိုးကြီးတဲ့စကားပဲနားထောင်နေတာအဲ့လိုလူတွေကတော့ကျွန်တော်ဘလော့ပေးလိုက်မယ်မကောင်းလေနော်ဘယ်ကောင်းမှရှိလဲကိုကြီးကိုကဘယ်ကောင်းလဲဘယ်ကောင်းဟုတ်တယ်အင်္ဂလိပ်လိုရေးဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဘလော့ပေးတော့ဒီမှာတက်မင်းအောင်တွေ့ခဏလေးကျွန်တော်ကြည့်လိုက်မယ်အကိုတို့ပြောရရှိရပြောပါဟုတ်ဟုတ်ကျွန်တော်လည်းဒီမှာလှုပ်ရှုပ်နေလို့ကဲကျွန်တော်တို့ပါဘုံပေါ်တော့ကျွန်တော်တို့ကတက်ပြောပြီးလဲဆိုတာမန္တရားကိုကျွန်တော်တို့ပွင့်လင်းမြင်တာမှုလိုချင်တယ်ကျွန်တော်တို့ပြည်သူလူထုတွေသိထက်တန်ယုံအထိတ်လမဖြစ်အောင်လို့ကျွန်တော်တို့ဘက်ကလိုချင်တယ်အဲ့ဒါကိုအကိုကလိုင်းပေါ်မှာနော်အစောနာတော့ရုံမပြဘူးတက်ဆဲသွားတယ်ဆိုတာမလောက်ပါဘူးအဲ့လိုတောင်းမှပါတယ်ဘာလို့ဆိုတော့လိုက်ဆိုတာကလူတိုင်းသွင်းပိုင်ခွင့်ရှိတယ်ဒါပေမဲ့ရုပ်လူတိုင်းပြခွင့်မရဘူးဒါကိုကျွန်တော်လက်ခံတယ်ရုပ်လူတိုင်းမပြရဲဘူးလိုက်လူတိုင်းသွင်းလို့ရတယ်ရုပ်လူတိုင်းမပြရဲဘူးဦးအီယန်ကလားပြပါသူအီယန်ကလားမပြရဲဘူးလေးစားတယ်သူ့ကိုဘာဖြစ်လို့လဲသူ့ဟာအချိန်တုန်းကသူ့အမားသူပြီးလို့ဝင်ခံလို့အလင်းပိုင်းကိုသူနော်ရောက်လာခြင်းနဲ့ဆက်သွယ်တယ်အလင်းပိုင်းကိုသူရောက်တော့မယ်အားလေးလူတွေအားပေးဖို့အတွက်ကိုအကိုတို့ဘက်ကအချင်းချင်းလေးပါအတူတူပါပဲဆိုရင်ကိုတို့ကြိုးစားရမယ်စီရင်ရမယ်အဲ့လိုဖြစ်ပါမယ်20ပါနဲ့ဒီဘက်မြူတာရေးသမားဘက်ကရောတချို့အမျိုးအထိနာထားတဲ့လူတွေမိသားစုတွေရှိပါတယ်ကိုရင်းသားကြီးပါเนาะကျွန်တော်ဆိုကျွန်တော်အဖို့เนาะတဝင်းခွဲเนาะကြရားပြည်နယ်မှာစစ်ဖို့ပါပဲပြန်လာတဲ့အချိန်မှာလေဘင်းကိုဓာတ်နဲ့ဖလီကျွန်တော်ကိုတိုင်ဗီဒီယိုရှိပါတယ်ကျွန်တော်ရှိမှာထောက်မပြပါဘူးကျွန်တော်သူ့မိသားစုကိုကျွန်တော်ကလေးစားရှိနေပါခဲ့တတ်သွားတဲ့လူရဲ့မိသားစုနှစ်ယောက်ကလဲသွားပြီ၄ယောက်ကြံသေးတယ်အဲ့၄ယောက်မသေးသေးလို့ကျွန်တော်ထောက်မပေါ်သေးဘူးเนาะကျွန်တော်အားအညိုကြီးတဲ့ပေါ့ကျွန်တော်မိသားစုခဏလေးတတ်ခဏလေးအဲ့ဒါကြောင့်ပါခဏလေးခဏလေးဆက်တာမဆုံးဘူးပြန်ပြီးပါနော်ခဏလေးအရောကျွန်တော်အိုက်ကွန်ပြောရဲဆိုရင်ကျွန်တော်တို့ကအထိနာထားတဲ့လူတွေကခဏလေးကျွန်တော်တို့ဖြောက်ဆောင်ပြီးရတယ်ဒါပေမဲ့ရင်ထဲကစူးရောနှုတ်မရတာအမှန်ပဲဖြစ်တဲ့တော့အလင်းပိုင်းကိုရောက်လာတဲ့လူကိုစူးစိုးပါတယ်ကျွန်တော်တို့အဲ့ဒါလေးကျွန်တော်ညီပို့တယ်ပါဟုတ်အဲ့စိတ်ကံစားချက်တွေနဲ့တချို့ကိစ္စတွေကလိုင်းပေါ်မှာမပြောသင့်ဘူးတချို့ကိစ္စတွေမှာတချို့ကိစ္စတွေကလိုင်းပေါ်မှာမပြောပါဘူးဗောနော်ညာဟိုညီကိုအောင်မျိုးမျိုးပြောကြနေတာအဲ့ဒါလေးတွေကမဟုတ်ပါဘူးကျွန်တော်ကတိမ်မကြီးနဲ့မကြီးတယောက်ပဲကျွန်တော်လည်းကိုပိုင်ကျွန်တော်မှလည်းရှိတယ်ဘာလို့လဲကျွန်တော်လည်းခိုင်းမှနေတယ်ဥပဒေနဲ့မလိုခင်ကင်လာတဲ့ဟာတွေကသိတယ်ကိုလည်းရှိတယ်ကိုက2020တုန်းကအကူတိလိမ့်မယ်ကျွန်တော်ဆိုင်ကနေတိုက်ပြီးတက်တာအသေးကားနဲ့ဝင်ပြီးကျွန်တော်ဆိုင်ကနေပြန်လာတဲ့အချိန်မှာချိန်ပိတ်ခွင့်သွားတယ်ဆိုစဉ်းစားကြည့်တော့လူဘယ်လောက်ယူလွန်းတော်သွားလဲကျွန်တော်73ချက်ချုပ်လိုက်ရတယ်ကျွန်တော်အသေးဘူးမကြည့်ဘူးပါလို့ကံပါဘူးဘယ်လိုလဲဟောအခုကျွန်တော်တို့ကပြည်သူမဆဲပါနဲ့ဝေဖန်တာဝေဖန်မသိစက်တော့ဝေဖန်မသိမဆဲပါနဲ့သူတို့က
အကြည့်နာတာတဲ့လူတွေကယင်ထဲမှာတကယ်နော်မခံဝင်နိုင်ပါဘူးဒါလေးတွေကိုရင်းစားဒါ PDF တဲဝင်ဝင်ပေါင်လေးတွေမိသားစုတွေဆိုသူတို့မိသားစုတွေကိုနောက်ပိုင်းကတတ်တာဖြတ်တာဖမ်းတာစီးတာတွေတချို့ဆိုကြိုးစင်နေပြန်တာရှိတယ်ကျွန်တော်တို့လေမကြည့်ရဘူးဒါပေမဲ့ဝမ်းမသာဘူးဘာဖြစ်လို့လဲသူ့မှားလဲသူသွားကြတယ်သွားကြပြန်မဲ့သူဒီလောက်ပဲအဖို့ပါလာဒီလိုပဲနေတယ်ဒီမှုနဲ့ဒီပြင်းမှုနဲ့တတ်ခံတယ်ကျွန်တော်ကတကယ်တော့ဟုတ်ဟုတ်ရပါပြပြပြပေါ်မြေပေါ်မြေဟောခဏလေးဟိုဟိုဟုတ်ကဲ့ဟုတ်ဟိုကိုတော့ဘာလို့ပြောပြရရှိလို့လဲခဏလေးနိုင်ပါဘာလို့ပြောပါဗျအခုနကပြောသွားတဲ့ကိစ္စကတော့ကျွန်တော်ဒီမှာတဲတဲပဲကျွန်တော်ဝေဖန်မယ်နော်ကျွန်တော်တဲပဲဝေဖန်မယ်တဲပဲပြောမယ်ပေါ့နော်တဲပဲပြောမယ်ကျွန်တော်မုံလို့မဟုတ်ဘူးကျွန်တော်မုံလို့မဟုတ်ဘူးတိုက်ခိုက်လိုချင်တဲ့စန္ဒနဲ့ပြောတာမဟုတ်ဘူးအဲ့ဘာတော့အခုနအမျိုးသားအစ်သမားလို့လည်းကိုကိုကိုပြောလိုက်တဲ့ပြောလိုက်တာလည်းကြားရတယ်လို့နောက်တစ်ချက်က PDF တွေကလှုပ်လို့ဆိုပြီးတော့မှပြန်ပြီးတော့ကလေးစားချီတယ်ဆိုတဲ့ဟာကိုလည်းပြောတယ်ဗျပြောတော့အဲ့အမျိုးတွေကတကယ်တမ်းကလှုပ်လဲမလှုပ်သင့်တယ်လို့ပြောလဲမပြောသင့်ဘူးလို့ကျွန်တော်ကတော့ပြောချင်တယ်ဟိုကိုကအမျိုးသားအစ်သမားဆိုလို့ရှိရင်ဒီလိုကိစ္စမျိုးတွေကလိုင်းပေါ်မှာပြောရတဲ့ကိစ္စမျိုးတွေမဟုတ်ဘူးဗျကျွန်တော်ပြောချင်တာကအဲ့တော့ကျန်တဲ့အမျိုးသားအစ်သမားတွေလည်းထိခိုက်တာပေါ့မဖြစ်လို့လဲဆိုတော့အမျိုးသားအစ်သမားလို့အမိခံပြီးတော့မှเนาะပြန်ပြီးတော့လက်စားပြန်ရှင်နေတယ်ပြန်ပြီးတော့တက်ပြတ်နေတယ်ဆိုတဲ့ကိစ္စမျိုးတွေကတစ်ဖက်မှာသူတို့အတွက်เนาะဟိုထုံးနှက်ချက်တွေရသွားတယ်ဗျဒီဘက်ကအမျိုးသားအစ်သမားတွေကိုကိုတယောက်ကြောင့်လာပြီးတော့ထုံးနှက်သွားဖို့ကအတွက်ကိုသူတို့အတွက်လက်နက်ရသွားတာအဲ့ဒါလေးတွေကသတိထားစင်ကျင်စီခြင်းတယ်เนาะအဲ့ဒီတည်းကျွန်တော်ဒါပုံရင်ပြောပြတာပါနော်ကျွန်တော်ကိုရမှာပြောတာမဟုတ်ဘူးဒါကကျွန်တော်မြင်တဲ့အမြင်လေးတစ်ခုကိုကျွန်တော်တဲ့ဝေဘာနာဖြစ်တယ်နော်ဟိုတကယ်လုပ်ရင်တော့မှဒါတွေကပြောရမှာမဟုတ်ဘူးဗျာအကောင်းဆုံးကတော့မလုပ်တာကောင်းပါတယ်ဘာလို့မှလဲကျွန်တော်တို့ကသူတို့လက်တော့ပြန်နေလို့ပြန်ပြီးကလဲစားချင်နေလို့ဒီရေးကပြီးသွားမှာမဟုတ်ဘူးလေနော်အတက်နိုင်ဆုံးတရားဥပဒေဘောင်တွေကနေတော့လှုပ်ဆီချင်တယ်ဟိုအဲ့ဒီအခါမှာပြန်ပြီးတော့ထောက်ပြပြီးတော့ပြောလာနိုင်တဲ့ဟာရှိတာပေါ့မိမိသားစုကိုအဲ့လိုမျိုးတက်ကြည့်ပါလားမင်းရောဒီလိုမျိုးငြိမ်ခံမလားဆိုတော့မိခွန်းလေးတွေမေးလာနိုင်တယ်ဒါကျွန်တော်လက်ခံပါတယ်ဒါပေမဲ့ကျွန်တော်တို့ကဟိုလိုင်းပေါ်မှာပြောရမယ့်စကားမဟုတ်တလို့ပြန်ပြီးတော့မှဟိုကိုကိုဟိုနေမကိုရဲ့ဒီကောင်မတော်တတ်တဲ့လူကိုပြန်ပြီးတော့တတ်လိုက်တဲ့ဟာကပြောရမယ်ဆိုရင်တော့တိတ်တော့ပြဿနာတော့မရှိသေးမဲ့ငါညီကောင်မတော်တတ်လို့သူ့ရဲ့ညီကောင်မတော်ပြန်တတ်မယ်ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့လက်တော့ပြန်တာမျိုးတွေတော့ကျွန်တော်ကတော့လုံးဝလက်မခံဘူးကျွန်တော်လုံးဝစန့်ကျင်တယ်ကျွန်တော်လုံးဝစန့်ကျင်တယ်ကျွန်တော်တို့တတ်နိုင်ဆုံးဥပဒေပေါင်းတွေကနေတော့တရားစွဲနိုင်ရေးယူနိုင်အောင်လှုပ်ဆောင်ပါလို့ပဲကျွန်တော်တို့အကြံပြုချင်တယ်ဗျ။တော့တချို့ကိစ္စလေးတွေကကိုကသူသားအစ်သမားတို့ပြောလိုက်တဲ့အခါမှာအမျိုးကျန်တဲ့အမျိုးသားအစ်သမားတွေကတာဝန်ယူတာဝန်ခံတဲ့ပုံစံမျိုးဖြစ်သွားတယ်။အဲ့ဒါလေးကိုကျွန်တော်တို့ဟုတ်ကဲ့ကိုကြီးသတိထားပြီးတော့ပြောစီချင်တယ်ဗျ။နော်သတိထားပြီးတော့ပြောစီချင်တယ်။နော်ဒီတော့ပါပဲဒီတော့ပါပဲว่าโกโกเว้ยยะโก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 พ่อมาพุทธพุทธะกองเราจะปอไปมั้ยพุทธพุทธะกองเราจะปอไปไล่มั้ยเราอู้ไอ้กองเราปอไปไล่มั้ยไอ้ฉิไล่ฉิไล่เสียร้องกูเปี่ยวไอ้กองพุทธะอู้ปอไปไล่มั้ยไอ้มาฉินี่ปอละอ๋อตื้อไล่ไปละพุทธะအခုအဲ့အိုက်မှာအောက်ကနေမြန်မာလူလာမြန်မာလူလာနိုင်လဲအခြေအနေလေးရပေါ်ပေါ်ဦးလေကျွန်တော်ပူတက်တွေ့ရတွေ့ရဒီကောင်ဆိုပူတွေ့လားတွေ့တယ်ကျွန်တော်တွေ့တယ်ကျွန်တော်လေးပြောက်သွားဆွဲချကြည့်လိုက်အဲ့အိုက်ကောင်အိုက်မှာဘာဘလို့လဲတော်ပြီအဲ့ပူတက်ပဲโอลูลูเนี่ยโลบันหมอกจนเราอกုံไล่จีบอยู่ไอ้กองโอเคโอเคโอเคอิสราเอลเปลี่ยนเมียนมาနိုင်ငံกู้เสร็จมาနိုင်มั้ยอีเว้ยยกไปบ่าไอ้กองแม้ UK ไอ้มา UK ไอ้บล็อกไปอ่ะมาบล็อกลงไปอ่ะมาบล็อกไล่กูตัวเว้ยဘလော့ဘလိုက်ကျွန်တော်တို့ပြောတာဆောင်းကြည့်လိုက်လေကျွန်တော်နေရလို့ဝန်တာဆရာတရင်အားလုံးချိတ်ဆက်မိသွားပြီအားလုံးချိတ်ဆက်မိသွားပြီဟုတ်ဟုတ်ကဲ့ကောင်းပါလားကောင်းတယ်ဝန်တာတယ်ဒီကျော်လေးကအာမျိုးသမီးကြည့်ကြည့်ရတယ်ရတယ်အဖွဲဝင်မယ်
ရင်းကြော်လေဟုတ်ကဲ့အဲ့တော့အဲ့တော့ဘုန်းကြီးကိုသွားတို့လို့ဘာပြောနေရအောင်ကျွန်တော်ကလွတ်သွားကျွန်တော်လည်းပါပြောရမှာပြောရမှာဟောကျွန်တော်ပြောမယ်ကျွန်တော်ပြန်ပြောလိုက်မယ်ခဏလေးခဏလေးကျွန်တော်ပြောချင်တာရှိတယ်ပြောချင်တာရှိတယ်ကျွန်တော်အခုမှမဟုတ်ဘူးနော်ဘုန်းကြီးပြောဟောပြောပါခင်ဗျပြောပါခင်ဗျအခုဟိုစောပိုင်းနေ့ကလည်းဒီတွေးတောက်အဖွဲ့တို့ဘာလို့ဆိုတော့ဖြစ်လာတဲ့ကိစ္စတွေကျွန်တော်ပြောကန့်ကွက်ခဲ့ဘူးတယ်နော်အဲညီကောင်မျိုးပင်ဘက်ကခဏလောက်တစ်ချက်လောက်အတန်ပိတ်ပေးပါလားချွတ်အဲ့အတန်မြင်နေလို့โอเคကျေးဇူးပဲမိုက်ပေးရမအဲ့တော့ဟိုကျွန်တော်ကန့်ကွက်ခဲ့ဘူးတယ်မလို့လဲဆိုတော့ကျွန်တော်တို့ကတချို့ကတော့ဘုန်းနေပေါ့နော် PDF အကူပဲနှိမ်နှင်းဖို့အတွက်လှုပ်တာဖြစ်တယ်တချို့ကပြောတဲ့အတန်ကဘာလဲဆိုတော့မင်းတို့လှုပ်ရင်မင်းတို့လှုပ်တယ်လို့မျိုးမင်းတို့ရဲ့မိသားစုဝင်တွေကိုပြန်လှုပ်မယ်ဆိုပြီးတော့မှပြောခဲ့တဲ့လူတွေရှိတယ်အဲ့အချိန်တော့ကျွန်တော်ကန့်ကွက်ခဲ့ဘူးတယ်ကျွန်တော်တို့ကဟိုနေပေါ့နော်ခွေးတကောင်ကကိုယ်ကိုကြိုက်လို့ဆိုပြီးတော့ခွေးကိုဒုံးနဲ့ရိုက်တာတော့ခဲနဲ့ပြစ်တာတော့မလုပ်ဖဲနဲ့ငါ့ကိုခွေးကကြိုက်လို့ဆိုပြီးတော့ခွေးကိုလေးဘက်ကုန်းပြီးတော့ခွေးကိုခွေးနဲ့လားတဲ့တူအောင်ခွေးလိုပြန်ကြိုက်ရင်ကျွန်တော်တို့ခွေးပြစ်သွားမယ်ဆိုတဲ့စကားမျိုးနဲ့ကျွန်တော်ဟိုဝေဖန်ခဲ့ဘူးတယ်ဒါတွေမလုပ်ဖို့ပေါ့နော်ကျွန်တော်တို့ကတရားဥပဒေဘောင်ထဲကနေတော့လှုပ်စေခြင်းလို့ကျွန်တော်တို့ကပြောခြင်းဖြစ်တယ်တရားဥပဒေမဲ့ပြန်လှုပ်ခြင်းလက်တုံပြန်ခြင်းကျွန်တော်တို့ကတော့မလှုပ်စေခြင်းဘူးအာဒီအချိန်မှာတချို့တွေကတော့ထောက်ပြီးတော့မှဟိုဝေဘာနိုင်တာရှိတာပေါ့မိမိသားစုတရားရောက်ကိုအဲ့လိုမျိုး PDF ကရဲဆက်ဆက်တက်သွားရောမင်းဘယ်လိုလုပ်မလဲပေါ့ဟုတ်ပြီကျွန်တော်တို့ကပြန်ပြီးတော့ကိုယ့်ရဲ့မိသားစုကိုတက်လို့ဆိုပြီးတော့ကိုကလက်တော့ပြန်မယ်ဆိုရင်တော့မှကိုယ့်မိသားစုဝင်ကိုတက်သွားတဲ့ PDF ကဘယ်လိုလဲအဲ့လိုပဲကျွန်တော်တို့ကပြန်လဲပြီးတော့မှလက်စားချင်ရှည်လို့ရတယ်ဒါပေမဲ့သူ့ကိုမရလို့ဆိုပြီးတော့သူ့ရဲ့မိသားစုကိုလက်စားချင်ရမှာမဟုတ်ဘူးအဲ့ဒါကဥပဒေနဲ့လည်းမညီဘူးလူခွင့်ရေးနဲ့လည်းမညီဘူးပြစ်နိုင်ရင်ကိုယ့်ရဲ့မိသားစုကိုတက်တဲ့ PDF ကိုတော့မှကျွန်တော်တို့ကတရားဥပဒေပေါင်းနေတို့ကနေပြီးတော့အေးအေးယူတရားဆွဲလို့ရရင်တရားဆွဲရမှာလက်တော့ပြန်ရမှာမဟုတ်အဲ့တော့လက်တော့ပြန်နေကျွန်တော်မပြီးတော့ကိုကနေတော့သူ့ကိုလက်တော့ပြန်လိုက်တယ်သူ့ရဲ့မိသားစုဝင်ကကျွန်တော်တို့တစ်ခါလက်တော့ပြန်မယ်အဲ့တော့ကျွန်တော်မိသားစုဝင်ကတစ်ခါသူ့ကိုလက်တော့ပြန်နေမယ်ဒါမှနဲ့တန်တရားလဲနေမှာအဲ့တော့ကျွန်တော်တို့ကအတက်နိုင်ဆုံးတရားဥပဒေပေါင်းနေရသွားနော်အတက်နိုင်ဆုံးတရားဥပဒေပေါင်းနေရသွားဒီဟိုနေပေါ့ဟိုအဓိကဒီနတ်စားကားကနေပြီးတော့မှသူ့ကနေသူအကောင်းမမအေးချမ်းစွာနဲ့ကင်တွယ်ဖြည့်ချင်းနေအခုကျွန်တော်ဒီလိုက်မှာထပ်ပြီးတော့ဖြည့်ဆွဲပြောခြင်းတဲ့ဟာပေါ့နော်ဒီ2008အခြေခံဥပဒေနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းလေးပြောခြင်းနေဗျဘာဖြစ်လို့လဲဆိုတော့2008အခြေခံဥပဒေမှာ85ရာခိုင်နှုန်းထက်ကျော်မှာ2008အခြေခံဥပဒေကိုပြင်ဆင်ခွင့်ရှိတယ်အဲ့ဒါကကျွန်တော်ကဘာကိုရည်ရွယ်လဲလို့သွားမြင်လို့ရှင်စီလုံးချင်းညီညွတ်ချင်းကိုလိုလားတဲ့အခြေအနေအဲ့ဒါကဘာလဲဆိုတော့ခင်ဗျားတို့မစီလုံးမပြင်ပြင်လို့မရဘူးခင်ဗျားတို့စီလုံးမှပြင်လို့ရမယ်ဒီသဘောပဲအဲ့တော့ကျွန်တော်တို့တိုင်းရင်းသားတွေကိုစီလုံးစေခြင်းတဲ့သဘောရှိတယ်။အဲ့တော့တိုင်းရင်းသားတွေစီလုံးရင်ဒီ2008ခြေခံဥပဒေပြင်လို့ရတယ်လေ။မဟုတ်ဘူးလား။မစီလုံးရင်ဘယ်လိုလုပ်ပြင်မလဲ။အဲ့တော့ဒါကမင်းတို့ဒီ2008ခြေခံဥပဒေကိုမကြိုက်ဘူးလား။ပြင်ခြင်းလား။ပြင်ခြင်းမင်းတို့အချင်းချင်းစီလုံးလိုက်။မင်းတို့အချင်းချင်းညီညွတ်လိုက်။ဒီသဘောမျိုးကိုတွေ့ရတယ်ဗျ။အခုလက်ရှိနတ်ဆာကနေပြီးတော့မှဒီလက်နက်ကင်တွေကိုကင်တွေဖြည့်ချင်းတဲ့နေရာမှာပျော့ပျော့ပြောင်းပြောင်းနဲ့သူကဖြည့်ချင်းတာတွေ့ရတယ်။တွေ့ရတယ်ဆိုတော့ကဘာလို့လဲဆိုတော့ဒါတိုင်းရင်းသားတွေကိုเนาะစာနာတဲ့သဘောเนาะငါတို့တိုင်းရင်းသားတွေကဒါဘုချုပ်မူကြီးမရောက်နိုင်တယ်ပြောခဲ့ဘူးလေဟိုအရင်တော့ကဒါသူ့ရဲ့တွေ့ဆုံပွဲမှာပြောလိုက်တဲ့ဥစ္စာလေးတိုင်းဘာသာတွေတိုင်းဘာသာနေတော့ပြန်ခေါ်တယ်ပေါ့เนาะပြည်တွင်းထဲမှာကြိုက်တယ်လို့ဆိုကြိုက်တယ်လို့ဆိုဒါပေမဲ့တိုင်းနမမှာဒုက္ခရောက်နေတာမျိုးတော့မဖြစ်စေချင်ဘူးပေါ့နော်ကိုယ်နိုင်ငံသားတွေဖြစ်တယ်ကိုယ်တိုင်းရင်းသားတွေဖြစ်တယ်အဲ့တော့ပြည်တွင်းထဲကိုအထက်နိုင်ဆုံးပြန်ခေါ်မယ်ဆိုပြီးတော့မှဒါပြည်ပရောက်နေတဲ့သူတွေကိုပြန်ခေါ်တာတွေ့ရတယ်ဒါဟိုဟိုနေဘက်ကနေပြီးတော့ဒီအဓိကတော့ဒီဟိုလာအိုဘက်ကနေပြန်ခေါ်တဲ့ကိစ္စတွေရှိတယ်နောက်တစ်ခုအခုဖြစ်နေတဲ့အစ္စရေးနဲ့ပါလက်စတိုင်းကိစ္စကိုကြည့်လိုက်လင်းဘုံကျဲတာတစ်လုံးကျဲရင်ဟိုခုနှစ်ထက်ချစ်တဲ့ဆယ်ထက်လောက်ရှိတဲ့တိုက်တော့အစင်းလိုက်ပြူတယ်နော်အခုနတ်ဆာကမလုပ်ဘူးဆိုတာအဲ့ဒါတတိထားနော်နတ်စကားကအဲ့လိုလှုပ်လို့ရတယ်မလှုပ်တာဒီငါတို့တိုင်းရင်သားတွေအတက်နိုင်ဆုံးငင်းရဲနဲ့နီလန်းနဲ့တွားဖို့အတွက်ငင်းရဲရေးစပွဲဝိုင်းကိုဟိုနဲ့ပေါ့နော်ဆွဲခေါ်နေတာကိုသဘောပေါက်ဖို့လိုတယ်အဲ့လိုသဘောမပေါက်ရင်တကယ်တမ်းဟိုဟိုနဲ့ပေါ့ PDF တရားတာနော်ဥမာဗါလေတွေးကျွေးမှာဆွေးနွေးစရာမရှိဘူးနတ်စကားကအခုတွေးကျွေးမှာဆွေးနွေးစရာမရှိဘူးဆိုလှုပ်ကြည့်လိုက်ကျွန်တော်ပြောခဲ့ဘူးတယ်အရင်တည်းကဒါ2021ထဲကပြောခဲ့ဘူးတယ်တွေးကျွေးမှာဆွေးနွေးစရာမရှိဘူးမလုံးနဲ့နတ်စကားလုံရင်တိုင်းရင်းသားနေမည်ဆိုတာအရေးခိုစရာတစ်ပင်အောင်ကြာမှာမဟုတ်ဘူးလို့ကျွန်တော်ပြောပြီးပြီအရေးခိုစရာတစ်ပင်အောင်ကြာမှာမဟုတ်ဘူးလူနေအိမ်ကိုထားလိုက်ကိုအဲ့ဒါကြောင့်မလို့အတိတ်တတိလေးတွေရှိကြပါနော်နိုင်ငံရေးစပွဲဝိုင်းမှာငင်းကြဲနဲ့ဆွေးနွေးမှုတွေလုပ်ကြပါ
ငင်းချမ်းစွာနဲ့နိုင်ငံအယူတစ်ခုအပြောင်းတစ်ခုအတူတကွပူးပေါင်းလှုပ်ဆောင်ကြစေခြင်းနဲ့ဗျာနော်ကျွန်တော်နိုင်ငံမှာနှစ်ပေါင်း80ကျော်ကြာပြီနော်ဟိုဒီစီရေးရဲ့ပြိပကတွေကြားထဲမှာပြည်သူတွေနော်ဟိုကြီးရန်သာစားပြီးတော့နေထိုင်လာကြရတာအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီတိုင်းရင်းသားညီကောင်မတွေစီလုံးကြပါညင်ညွတ်ကြပါချစ်ချစ်ခင်ခင်နဲ့တိုင်းပြည်အယူတစ်ခုအပြောင်းတစ်ခုသွားကြပါလို့ပဲကျွန်တော်ကတော့နော်ဟိုတိုက်တွန်းခြင်းပါတယ်ပြောကြပါပြောကြပါညီကောင်တွေဟိုကျွန်တော်တခုပြောဦးမယ်ပေါ့နော်ဒီကဟိုဘလို့ပြောပြောပေါ့တခြားဟိုပေါ့ဒီအမျိုးသားရေးသမားမဟုတ်ဘဲနဲ့ PDF ကပဲဖြစ်ဖြစ်ဟိုဟိုဒီဒေါ်စုကြည်ကိုပဲထောက်ခံတဲ့လူပဲဖြစ်ဖြစ်ပေါ့နော်ဟိုပြောချင်တာလေးကအခုဘကိုးကိစ္စလေးပေါ့ဘကိုးကိစ္စလေးကျွန်တော်လည်းလင်းရပြတ်သွားပြီကျွန်တော်ပြောမယ့်ဥစ္စာဘကိုးကိစ္စလေးကဘကိုးရေဘေးကနေတဲ့ပြေးလာရတယ်တဲ့အစ်မတရားတဲ့တက်မိသားစုအတိုင်းဝိုင်းတဲ့ကပဲတဲ့ပစ္စည်းတွေရောခွေးလေးတွေရောရေဘေးကြောင့်အခက်ခဲကြရတာနေရုံးထွက်လာရတာကိုတဲ့မကူညီတဲ့အပြင်နဲ့9000ကိုတဲ့စောက်ရှက်မရှိတယ်တဲ့ဂိတ်ကရှိသေးတယ်တဲ့ရန်ကုန်တိုင်းထဲကပဲတဲ့ကိုတွေလည်းခဏခဏဖြတ်ဘူးလို့တဲ့အဲ့ဂိတ်ကအရန်ရိုင်းမှန်းသိတယ်တဲ့တနိုင်ငံလုံးအနီးဒီအစိမ့်ဒီမခွဲကြပဲရေဘေးတင့်လို့ကူညီနေကြတဲ့အချိန်မှာဒုက္ခကြားတဲ့ပြေးလာရတဲ့သူတွေကိုတဲ့ငွေထိုင်တောင်းနေတာမရှက်ကြဘူးလားတဲ့တနန်းလုံးဘယ်ဂိတ်မှမတောင်းဘူးတော့တဲ့အဲ့အခုအဲ့ဂိတ်တကိတ်ပဲတဲ့အနောက်အသူကအဲ့ဒီလူကအဲ့တယောက်ပြောတယ်နောက်တယောက်ကဟိုမှာယူရီးယားမှာခွက်ခေါက်နေတဲ့ကောင်ယူနီယံယူနီယံပါလေယူနီယံယူနီယံပါပါလေယူနီယံဘရာဒါလားယူနီယံပါလေအမခွက်ခေါက်နေတဲ့ကောင်တကောင်ဟမ်ယူနီယံဘရာဒါအဲ့အဲ့ဒီကောင်အဲ့ဒီကောင်အဲ့အဲ့ဒီကောင်ကလည်းဘယ်ငယ်မိုင်းတစ်တော့အဲ့တစ်တော့မှာပြောသွားတစ်တော့မှာပြောသွားတာပေါ့နော်အဲ့လိုမျိုးဖြစ်နေတာတဲ့ဟို၃ဂိတ်လောက်ရှိတယ်တဲ့ဂိတ်နံပါတ်တွေရောမပြောသေးဘူးတဲ့ကျွန်တော်ပြောချင်တာကအခုကျွန်တော်တို့လို့ပြောဗျာဒီလိုရုတ်တင်ပြီးတော့ပြောရုတ်တင်နေရပဲနိုင်ငံသားမှနေရပဲဂိတ်သုံးဂိတ်လောက်ရှိတယ်တဲ့မပြောသေးတာဆိုလေအဲ့တော့ကိုပြည်သူကယုံနေဗျာပြည်သူကယုံပြီးတော့သွားပြီးတော့မှသွားမှန်နေအာတရောင်းသားရဲခွေးတွေစစ်ခွေးတွေဗားတွေညာတွေနဲ့နော်ခမရိုးအတိအတိရှိကြပါခမရိုးအုံနောက်အဲ့လောက်မမဲ့နေအဲ့ဒီလူပြောနေတာဂိတ်သုံးဂိတ်ဆိုနာမည်တက်ပြောပေါ့သူဒီကောင်ရိုးရဲမှနေတာလေဗျာဟုတ်တယ်မလားဘယ်ဂိတ်ကတောင်းလာလဲပြောရဲရမှာပေါ့ဥပမာတစ်ခုဗျာကဲအိုမာအမဟိုဘကိုးဟိုဘက်လာသူပြောတယ်ရန်ကုန်တိုင်းနဲ့ကဂိတ်တဲ့မိန်းမတစ်ယောက်ကလည်းခိတ်ကိုတဲ့အိုက်ဂိတ်တကိတ်ပဲရှိရတယ်မပြောချင်လို့တယ်မပြောချင်လို့မရဘူးလေပြောရမှာပေါ့တောင်းနေမှန်းလေပြောလေဟုတ်တယ်မလားအဲ့လိုတွေမပြောဘဲနဲ့တက်မတော်ရဲ့ပုံရိပ်ရဲရဲပုံရိပ်ကိုကြာစင်းအောင်ပြောတဲ့ဟာတွေကိုခင်ဗျားတို့ PDF တွေပဲဖြစ်ဖြစ် PDF ထောက်ခံတဲ့လူတွေပဲဖြစ်ဖြစ်နော်ခင်ဗျားတို့ဒေါ်စုကြည်ထောက်ခံတဲ့ NLD စတောင်းပဲဖြစ်ဖြစ်ဒီစကားတွေကိုမယုံနဲ့ခင်ဗျားတို့ကျွန်တော်တို့လို့ပြောပြတာကျွန်တော်တို့လည်းဘာမှညံကြီးခြင်းမဟုတ်အတိတရားလေးနဲ့တွေးလိုက်တယ်အဒီကောင်အဲ junior brother အကောင်ကပြောတယ်ဟုတ်ပြီဂိတ်သုံးဂိတ်ရှိတယ်အဲ့လိုတောင်းနေတာတဲ့ तू ကရိုးရဲမှနေတာဘယ်ဂိတ်တွေလဲ तू ပြောလို့ဘာဖြစ်တော့ပြောလေဘယ်ဂိတ်တော့ဘာလို့မပြောလဲမပြောဘဲနဲ့အဲ့ဒါကတက်မတော်ပုံရိပ်နဲ့ရဲတွေရဲ့ပုံရိပ်နောက်တော့အလူခံနေဒီပကိုးမှာဒုက္ခရောက်နေတဲ့ရေဘေးတင်ဒုက္ခနဲ့ပြည်သူလူထုတွေကိုလှူဖို့အတွက်ကိုမသွားရဲအောင်မလာရဲအောင်ဒါကိုပုံရိပ်ကြအောင်လုပ်တာခင်ဗျားတို့ပြည်သူလူထုကသိအဲ့ဒါကိုအဲ့လိုမျိုးတွေရေးတဲ့ light အောက်မှာခင်ဗျားတို့သွားပြီးတော့ပါရီဟိုမတော်ကျွန်တော်ပြောပြတာဒီဘက်ကလူကတော့ရေးမှာမဟုတ်ဘူးတွေးတဲ့တွေးတဲ့လူကတော့ကြည့်ပြီးတော့ရေးချင်တယ်ရေးမယ်မရေးချင်တယ်မရေးဘူးဗျာတစ်ဖက်ကကြတော့ဟာရေးခွေးတွေသရောင်းသားတွေအခုချိန်ထိပြည်သူတွေဒုက္ခရောက်နေတဲ့ဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့အဲ့ဒီကိုမှန်းလိုက်တဲ့ကွန်မန်တစ်ခုကခင်ဗျားတို့အုံနောက်ရဲ့အတိုင်းတာကိုခင်ဗျားတို့ပြန်ပြီးတော့ level ချိန်လိုက်အဲ့ဒီ junior brother အဖွဲ့ကကောင်ကရိုးရရမှနေတာသုံးသူလာလာသူလာလာသူမလာဟုတ်ကဲ့သူတရင်ကြားတယ်ပဲထောင်းအဲ့ဒီ gate ကိုသူရိုးရရနေမဖော်ပြရဲဘူးလားမဖော်ပြရဲပဲနဲ့ဘာဖြစ်လို့သုံးခိတ်ရှိတယ်ဒီဘာလဲဘာလို့လျှောက်ပြောနေရခင်ဗျားတို့အဲ့လောက်တော့မပိနှားနဲ့ပေါ့ဗျာနော်ဟိုဟိုဟိုပြည်သူလူထုတွေခင်ဗျားတို့အဲ့လိုပိနှိုက်တဲ့မန်တကူကခင်ဗျားတို့အဲ့လိုရေးလိုက်တဲ့မန်တကူကဟိုဟိုမန်တကူကပေါ့နော်မန်တကူကအဲ့ဒီဒုက္ခရောက်နေတဲ့လူတွေပဲနော်ဒုက္ခပို့ရောက်သွားမှာကုညီကယ်တယ်မဲ့လူတွေဟာအဲ့လိုတွေတောင်းနေတယ်ငါတို့မသွားတော့ငါတို့မလာတော့ဘူးဆိုဆိုရင်ခင်ဗျားတို့ဘယ်လိုလုပ်ခင်ဗျားတို့အဲ့ဒါကြောင့်အုံနောက်လေးနဲ့စဉ်းစားကြည့်ကျွန်တော်ကဂရုဏာတော်တော်နဲ့ပြောတာဟုတ်ကဲ့ဟုတ်ကဲ့ကျန်တဲ့အကိုကြီးဆက်ပြောအောင်ကျွန်တော်ဒီမှာ message လေးတစ်ချက်ဖတ်လိုက်အောင်ဟုတ်ကဲ့ပြီကျွန်တော်ပြောအောင်မယ်เนาะအဲ့တော့ဂိတ်တွေကဘယ်ဂိတ်မှမတောင်းဘူးเนาะဘယ်ဂိတ်မှမတောင်းရဲဘူးတောင်းလည်းမတောင်းဘူးเนาะအဲ့တော့တောင်းလည်းမတောင်းရဲဘူးမတောင်းလည်းမတောင်းဘူးဟိုရခင်ကတော့ဟိုကောင်းဟိုလိမ့်မယ်အခုနောက်ပိုင်းကာလမှာအယူဆောင်ရွက်မှုတွေလုပ်လာတဲ့နောက်ပိုင်းပေါ့เนาะဒါကိမှမတော်ရဲ့တော့เนาะစစ်တယ်စစ်ကြကြီးစစ်တယ်စစ်ပြည်ဒီတိုင်းပဲထွက်ခွာသွားတယ်ဒါပဲစစ်တော်ကဟိုဘယ်လိုပြောမလဲအရင်လိုခက်ချမ်းချမ်းကြီးမစစ်တော့เนาะဦး
စစ်တာတော့စစ်တယ်မစစ်ဘူးမဟုတ်ဘူးစစ်စည်းတယ်စစ်တယ်လူတွေမှတ်ဖို့နေနေစစ်မယ်ဒါပဲဟုတ်လားမှန်ကန်လားဒါမှတ်ဖို့နေပါတော့ okay လစ်သွားဒါမျိုးပဲအဲ့တော့ဟိုတောင်းတယ်ဆိုတာဘလုံးကကိုမရှိတော့ဘူးဘလုံးမကိုမရှိတော့ဘူးနော်အဲ့တော့ဒီကောင်တွေကအမြဲတမ်းပဲဒီလိုတွေလိုတွေလုံမှလည်းသူတို့ကထမင်းဆောင်ပုတ်ကြော်တဲ့ကောင်တွေနော်ဒါတော့ဘာမှကိုနော်မရှိတာတောင်းတယ်ဆိုတော့ဒါအမှန်ပဲဟောတော့ကျွန်တော်ကမြေပြင်မှာနေတာနိုင်ငံတွင်းမှာနေတာအကုန်လိလာတယ်ကျွန်တော်ကအကုန်လိုက်စုံစမ်းတာကျွန်တော်ပြောပြီးရောပဲအတွင်းထဲရပဲဖြစ်ဖြစ်အပြင်ရပဲဖြစ်ဖြစ်နော်တော့ပုံရေးကြောင်းလုံးတဲ့သူမှန်တယ်များဟာကျွန်တော်ရန်သူလို့ကျွန်တော်ပြောပြီးသားပဲเนาะပုံလေးလာတယ်အဲ့ဒါတော့စိတ်ချဘယ်သူမှမတောင်းဘူးဟုတ်ပုံလေးပြောပါဦးပုံမကူနံပါတ်1ယုံတဲ့လူကရောစာကြီးပဲဖြစ်မှာဟောစာမင်းရွှေကြီးပဲမှောက်လားသူမငိုပြန်လေငိုပြန်လေငိုစိတ်ဆွကလေးငိုလိုက်မယ်ငိုရင်စိတ်ဆွမယ်လို့ပုံမူကလေးငိုလိုက်မယ်ငိုစိတ်ဆွမှာပုံမူလေလာကြည့်ရအောင်ဘယ်ဆိုပြောอ่ะသူငိုသွားမှာကာလာပြည်သူခေါ်နေเนาะလောက်လာတာပြည်သူอ่ะเนาะလမ်းပန်းကြီးလေးရောပါပါရောတောင်းတဲ့နေရာကိုပေးပေးရမှာဗောမင်းမဲ့ဇိုင်းမှာမဟုတ်ဘူးဟုတ်မင်းမဲ့ဇိုင်းတယ်မပြောဘူးလားအောက်ဆီဂျင်လေးဟိုသူများနိုင်ငံတွေပြင်သွင်းတာအဲမှာဘလုံးသနတ်တွေကြီးစမ်းနေနဲ့မိုင်းတွေမဟုတ်ဘူးလားလက်ပြဘုံတွေမဟုတ်ဘူးလားပြင်သွင်းတာအဲ့လိုနေသွင်းတာကိုကွာပါကြည့်နေရမှာလားဟဲ့တောင်းတဲ့ခေကတောင်းမယ်မတောင်းဘူးတောင်းမယ်ညင်သာစွာနဲ့တောင်းမှာပေါ့။အများတို့ဘုမဝလုံးတစ်လုံးနဲ့နော်။ကိုယ်ပဲဒီကမောက်ရိုက်ပြီးဆုံးတာ။တန်ငယ်ကြီး900ဟဲ့တာရသီတောင်းတို့ယူအဲ့ဒီဂိတ်ဒီ KIU ကလောက်ရတဲ့ဂိတ်တော့အများတို့ပေးရတယ်မဟုတ်ဘူးလား။ဒီအစိုးရခေကပေးရမှာဘောပေးတဲ့တလောက်ပါကိုပေးတဲ့နယ်လို့ယူဆတာပေါ့နော်။လောလုံးမပေးရဘူးလို့မပြောတော့ပါဘူး။ကိုယ်တည်းဒီလားရှင်။လုံးကြောင်မလုတ်ပြထားရင်သွားရဲမလားကားလည်းမသွားရဲဘူးဆိုင်ကလည်းမသွားရဲဘူးနော်ရက်ထားလည်းမသွားရဲဘူးကျထားတွဲပုံမှန်လုံးကြောင်ကြီးပါတာပဲအဲ့ဒါလေးတွေပြောကျင်တာနော်စားကြီးရောယုံမှာပဲဘယ်သူပါရေးရေးပါတယ်သူကဟိုဘက်ကိုတစ်ဖက်လုံးရင်းသွားပြီးသိပါပြီထားလိုက်ပါရုပ်ချင်းမင်းသမီးမင်းသားတွေကဥစ္စာပြူနေပြီဟိုလေးပေါ့ဦးငါမင်းဆွေထားလိုက်ပါသူတို့ကလေးစိတ်ဆွဲမှာပုံမူအောင်လို့အဲ့ဒါကြောင့်မို့ဦးငါမင်းဆွေလွတ်ထားလိုက်ပါသူကနဲ့သူသူ့ကနဲ့သူထားလိုက်ပါပြောပြောကိုလိုပြောဒီဘက်မှာเนี่ยကျွန်တော်ဥပမာပေးတာเนาะဥပမာပေးတာเนาะဥစားကျွန်တော်ไลน์เนี่ยကျွန်တော်ပြန်ရှင်းထားရင်เนาะဥစားဥစားကျွန်တော်တို့ပြောတယ်ไลน์လို့ပြောတယ်တဲ့เนาะဥစားကျွန်တော်ไลน์လို့မင်းတက်ပြောတာမဟုတ်ဘူးဥစားเนาะဥစားကိုကျွန်တော်ဥပမာလေးနဲ့ပြောသွားတာကျွန်တော်သမီးအရန်စာနေလို့ကျွန်တော်ไลฟ์ပေါ်ဆင်းသွားတာပါဥစားရဲ့เนาะကျွန်တော်တို့ပါဟုတ်ပြီเนาะဥစားကျွန်တော်ဥပမာလေးပေးသွားတာပါဥစားရဲ့เนาะเนาะဥစားမငိုနဲ့ဥစားတိတ်ဟိုဦးငါမင်းဆိုရတော့ထားလိုက်ပါလွတ်ထားပေးလိုက်ပါဟုတ်ပါဘူးပြောပါအောင်သူသူလည်းတကယ်ပြောရမယ်ဆိုလို့ချင်းတကယ်တနာတရားကောင်းပါဟိုဦးငါမင်းဆိုရပြောမယ်ဆိုရင်တော့တကယ်တနာတရားကောင်းတယ်အဲ့တော့လွတ်ထားပေးလိုက်ပါသူ့ကိုကျွန်တော်တို့ကဒီဘက်မှာအရွေးတစ်ခုအပြောင်းတစ်ခုဖြစ်ဖို့အတွက်ကိုပြောတာအကောင်းဆုံးဖြစ်လိမ့်မယ်ပြီးတော့ဒီဂိတ်ကြီးကောက်တဲ့ကိစ္စတွေကဟိုသူတို့ကတော့ဘယ်လိုပဲစိုက်ဝါပဲထဲ့နေတဲ့နေအဲ့တော့ကိုတိုင်ကခီးသွားနေတဲ့လူတွေဖြစ်တယ်ဆိုလို့ချင်းကိုတိုင်ကတော့သိနေမှာပါနော်သိနေမှာအဲ့တော့တချို့ကလည်းဟိုခနေ့ပေါ့ဟိုတက်မတော်ကိုတိတ်ခါကြောင်းဒီဖရဲသီးတွေကလှုပ်ဆောင်ဖို့เนาะသူတို့လည်းစနစ်တကျနဲ့လှုပ်နေတာတွေရှိတယ်အဲ့ဒါတွေကိုလည်းဒန်ဆာကနေတော့မှသူကဟိုစီမံချက်တွေချမှတ်ပြီးတော့လှုပ်ဆောင်နေတာရှိတယ်အဲ့မှာနောက်တစ်ခုဖြည့်ဆွက်ပြီးပြောချင်တာရှိတယ်ဗျစစ်ရေးပေါ့เนาะစစ်ရေးเนาะစစ်ရေးနဲ့ပတ်သက်ပြီးတော့ပြောချင်တယ်ဟို PDF တယောက်သိရင်ဖုန်းနှလုံးအတန်ကြားကျွန်တော်ကြည့်ရပါမလို့မိုက်ကိုပိတ်ထားတယ်မိုက်လေးကျွန်တော်လည်းမိုက်ပါရပြီနဲ့တွေ့ရပြီအဲ့တော့စီးနဲ့ပတ်သက်ပြီးတော့ပြောချင်တာရှိတယ်အဲ့ဒါပါလဲဆိုတော့ဗျဟိုတချို့တွေကဟိုနာဆာကလုံးရက်ကပြောညံ့နေဆိုပြီးတော့ထင်နေကြတဲ့ဟာတွေပေါ့နော်အဲ့တော့ပြောကျင်တာကဟိုတရင်မှပြန်ကြရေးပေါ့နော်ဟိုဘုကျုံမူရင်ဇော်မင်းထုံးကတော့ဘုကျုံဇော်မင်းထုံးကတော့ပြောမှာမဟုတ်ဘူး PDF ဖယ်နေရမှာတော့
နော်စစ်တပ်ကရှေ့မဟုတ်လိုက်လို့ PDF အလောင်းမနဲ့လောင်းရတယ်လက်နက်ဘလောက်ရပါစို့ပြောနေမှာမဟုတ်ဘူးသိရေးတချို့အရာတွေကလှုပ်ဝတ်ထားတာသူသိထားတဲ့ဟာတွေဖြစ်တယ်အဲ့တော့ကိုကမြင်ကျင်တဲ့ဟာမမြင်ရလို့ဆိုပြီးတော့ဟိုနတ်ဆာကလှုပ်ရက်ကပြော့ညံ့နေဟို PDF တွေကတော့ဒီလိုတက်နေတယ်အကျန်းဖက်ကအကျန်းဖက်လှုပ်ရက်ကိုလှုပ်မှာပဲဒါပေမဲ့နတ်ဆာကဖြည့်ချင်းတဲ့အခါမှာဒီဟာတွေကိုနာကနာဒါတွေကိုတင်ပြရမှာမဟုတ်တချို့နိုင်ငံတွေကအဲ့ဒါလေးကိုအချက်လက်ယူပြီးတော့မှပြည်သူဆိုပြီးတော့မှသုံးပြီးတော့မှမလိုလားတဲ့ပြဿနာတွေဖြစ်လာနိုင်တယ်အဲ့ဒါတွေကလည်းစည်ရေးအမြင်နိုင်ငံရေးအမြင်နဲ့သွားရတာဖြစ်တယ်အဲ့တော့ကိုမြင်နေတဲ့ဟာတွေကိုမမြင်ရလို့ဆိုပြီးတော့မှဟိုဆဲဆုံနေမဲ့အစားကိုကလည်းသိနိုင်အောင်လေ့လာဖို့လိုတယ်မြေပြင်မှာရှိနေတဲ့လူတွေနဲ့လက်လန်းမိအောင်အထက်နိုင်ဆုံးဟိုလေ့လာဟိုဘောနောဟိုဆက်သွယ်ပြီးတော့လေ့လာရင်ပို့ပြီးတော့ကောင်းလိမ့်မယ်တချို့နေရာတွေမှာတချို့ကိစ္စတွေရှိတယ်ဗျာကျွန်တော်တို့တော့မပြောလို့မရဘူးကျွန်တော်တို့သိထားတဲ့ဟာတွေအများကြီးရှိတယ်သိထားတဲ့ဟာတွေအများကြီးရှိတယ် PDF ကြာဆုံးမှုတွေနော်လက်နက်တွေဆုံးရှုံးမှုတွေကျွန်တော်တို့သိတယ်ဒါပေမဲ့ပြောလို့မရဘူးဘာကြောင့်လဲမြေပြင်မှာရှိနေတဲ့ဒါလက်နက်ကိုင်ဒီတပ်မတော်လက်နက်ကိုင်အဖွဲ့အစည်းတွေရဲ့ဟိုလှုပ်ဆောင်နေရတဲ့ဟာတွေကြက်တဲခက်ခဲသွားမှာစိုးရိမ်နေတဲ့အတွက်ကြောင့်လို့ကျွန်တော်တို့ကိုယ်တိုင်ကမပြောဘဲနဲ့ထားရတဲ့ဟာတွေရှိတယ်အဲ့ကျွန်တော်တို့တော့မပြောဘဲနဲ့ထားရတဲ့အရာတွေရှိတယ်ဆိုလို့ရှိရင်နိုင်ငံတော်အုပ်ချုပ်ဒီနဲ့နတ်ဆာကအနေနဲ့သူတို့တွေတည်င်းတွေဘယ်လောက်တောင်လှုပ်ဝှက်ထားရလဲဆိုတာပို့ပြီးတော့မှစဉ်းစားလို့ရနေမယ်။ဟောအဲ့ဒါလေးတွေကိုတိကျတွေးကြည့်ရင်ကျွန်တော်တို့ကအဖြေသိတယ်